မင်္ဂလာပါရှင်တင်ယူပါဘိုင်ယိုဂ ிரா ဖီ channel ကနေကြိုဆိုလိုက်ပါတယ် channel လေးကတော့ကဘာပေါ်မှာရှိနေတဲ့နမေကြည်ပုကိုရီတင်ယူစာမော်ဒန်နဲ့အနုပညာရှင်တွေရဲ့အနုပညာလန်းခ í ဖြတ်တန်းရာဘဝအထောက်ပ္ပတ္တိအကြောင်းအရာတွေကိုတင်ဆက်ဖော်ပြပေးနေရပါပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတင်ဆက်ပေးမှာကတော့မြမနိုင်ငံရဲ့တမိုင်းမှာမတိလို့မဖြစ်တဲ့ရဲဘော်သုံးချီအကြောင်းနဲ့ကရဲဘော်တူဦးဖြစ်တဲ့သခင်ထွန်းအောင်အကြောင်းပဲဖြစ်ပါပါတယ်။အသေးစိတ်တော့အကြောင်းအရာတွေကိုချိန်နဲ့တက်ရခန်းထားလိုက်ရွေးချယ်လေ့လာနိုင်မယ့်တင်ယူပါအနေနဲ့ကြိုဆိုလိုက်ပါတယ် Now Chattin စသဖြင့်ဗီဒီယိုတစ်တီးကိုအရင်အုံဆုံးကြည့်ရှုနိုင်ဖို့ YouTube Channel ကို Subscribe လောက်ပြီးခံလောင်းလေးကိုလည်း DK လိုက်ပါ။ရေးပေါ်၃ချိတ်လို့သိကြတဲ့တခင်ထုံးအုပ်ကရောမြန်မာဒက်ဂရိတ်1269ခုနဲ့ဒေါ်လာသန်း3ရဲ့နေမှာဖွာမြင်ခဲ့ပါရယ်။ငငယ်သေးကတော့သူ့ကိုမောင်းထုံးအုပ်လို့ခေါ်ခဲ့ကြပါရယ်။တခင်ထုံးအုပ်ဆိုတာနဲ့ဒုဗမာအစည်းယုံကြီးရဲ့ထက်မြက်လွန်းတဲ့အရှဲပေါ်၃ချိတ်ခေါင်းဆောင်တူဦးလို့နိုင်ငံတကာကသိကြပါရယ်။ မူပွားရစာတီကတော့ပြီခိုင်ပေါန်းတဲမျိုးနဲ့ပတိကုံမျိုးနဲ့ခွဲအပိုင်းတိုက်တော်ရွာမှာပဲဖြစ်ပါတယ်။မိ၀ရတွေကတော့တိုက်တော်ရွာမြပိုင်းရှင်နေဖြစ်ကြတဲ့အဖအူရွှေအမိတော်ရွှေသားလိုပဲဖြစ်ပါတယ်။ရဲဘော်ကြီးရဲ့စိတ်မကောင်းစရာငယ်ဘွားဖြတ်တန်းရဘုံကတော့မိခင်က၄နှစ်အရှည်တဲ့ကသုံးပါသွားခဲ့တာပါ။အဲဒီနောက်သူအသက်၄နှစ်အရှည်မှာပဲဖခင်ကပါကွယ်လွန်ခဲ့ပါတယ်။ သောပညာရှိကတော့ကလေးဘွားငေစင်ကအတိုက်တော်ရွာမြမအလေတန်းเจ้าမှာတက်ရောက်ခဲ့ပြီးတော့အရေးရောက်တဲ့အခါမှာမှော်ဆာမျိုးကိုကြောင်းနေခဲ့ပါတယ်။ Senior Cambridge အတန်းကိုတော့1929ခုနှစ်ဒီဟိုကျော်ကိုလံဘိုမြို့မှာရှိတဲ့အာနနာကောလိပ်เจ้าမှာတက်ရောက်အောင်မြင်ခဲ့ပါတယ်။အတန်းပြပြီးချင်းမှာပဲအမျိုးသားရဲ့အလုပ်တွေလုပ်ဖို့အတွက်မြန်မာနိုင်ငံကိုပြန်လာပြီးတော့အလုံးစူပါပင်လန်းဒုဗမာအစည်းအုံတွေမှာအလုပ်တွေကိုစတင်လုပ်ကိုင်ခဲ့ပါတယ်။ တဲ့ကိအမေကန်ယူခဲ့ပြီးတော့ဗားနိုင်ငံကြီးခံစား권မှမရှိဘဲနဲ့ကိုကျွန်းစွတ်အနေနာခံရင်းနဲ့နိုင်ငံအတွက်ကြိုးပမ်းခဲ့သူတဦးပါ။ပိုဂျူလန်အစည်းယုံလွတ်လန်းဌာနအစည်းယုံ46လမ်းဌာနအစည်းယုံပန်ဆိုရန်ဌာနအစည်းယုံနေမှာတောက်လျှောက်ပါဝင်ခဲ့ပါတယ်။ပြည်သူတရက်လုံးကိုကိုလိုနီနယ်ချဲ့ရဲ့လက်အောက်ကနေအမြင့်ပါမကြံရုံထွက်ဖို့ဟောပြောစည်းရုံးပေးခဲ့ပါတယ်။ လှုပ်ဆောင်မှုတွေက <laughs> ြောင့်လူသူကမျိုးချစ်စိတ်တဲ့ရှင်သန်လာပြီးတော့လူတိုင်းကိုယ်စီအတ္တိတရာတွေတစတာစနဲ့နိုးကြားလာခဲ့ပါဗါးမြန်မာတိုင်းနိုင်ငံလုံးကိုလှုပ်လဲရအောင်ကြိုးပမ်းတဲ့နေရဘပေါဆုံးကနေပါဝင်ခဲ့တဲ့အတွက်နိုင်ငံကြီးလောကရဲ့ခ ாதி တဲ့ဘီကနေခြေပြီးတဲ့ထောက်နံ့အကြိမ်ကြိမ်ကိုကြားခံခဲ့ရပါတယ်ထောက်နေမှာလေး A class အဆင့်မီနေရာထိုင်ခင်းမရလို့စက်ငါးရက်တိတိအစာငတ်ခံဆန္နာပြခဲ့ပါတည်ရယ်ပြီးတော့ခေါင်းမာတတ်တဲ့သခင်ထုံးအုပ်ကိုအာဏာပိုင်တို့က တိုင်ပေအပြစ်ပေးတာရည်လဲများခဲ့ပါရယ်ဒုတိယကြဘာဆက်အတွက်မှာတော့ဂျပန်တက်တဲ့အတူမြန်မာနိုင်ငံကိုရေးပေါ်သုံးချိတ်ခေါင်းဆောင်တာဝန်နဲ့ပြန်လာခဲ့ပါရယ်သူနဲ့အတူပိုချောင်းအောင်ဆန်လဲမြန်မာပြည်ပြန်ဝင်ရမှာပါဝင်ခဲ့ပါရယ်မီယူမှာကြံပါခဲ့တဲ့မြန်မာနိုင်ငံအုပ်ချုပ်ရေးစီစဉ်မှုအဖွဲ့ကြီးကိုတီထောင်းတဲ့အခါမှာလဲသခင်ထုံးအပေါင်းဝင်ဖြစ်ပါရယ်နိုင်ငံတော်အစိုးရဖွဲ့စည်းတဲ့အခါမှာတော့သတ္တရေးနဲ့တသထွတွင်ဌာနရဲ့ဝန်ကြီးဆိုပြီးဖြစ်လာပေမဲ့ ဒေါက်တာဗမော်လက်ထက်အစိုးရအဖွဲ့ပြောင်းလဲဖွဲ့စည်းတဲ့အခါမှာတော့အဖွဲ့ထဲမှာမပါတော့ဘဲစင်ကာပူနိုင်ငံကိုပြည်နှင်တံပိချင်းခံခဲ့ရပါတယ်။အိခိကာလကတော့1943ခုနှစ်ဂျပန်နေခြေတွေကပြီးတဲ့လှည့်လည်ရေးပဖြစ်ပါတယ်။ဒုတိယကမ္ဘာစစ်ပြီးသွားတဲ့အချိန်မှာတော့ရန်ကုန်မြို့ကိုပြန်အခေါ်ခံခဲ့ရပြီးနောက်ဗရင်ခံတအုပ်ဖြစ်တဲ့ Saoromant's မြေအမှုဆောင်ကောင်စီမှာစီမံကိန်းဌာနရဲ့ဝန်ကြီးဖြစ်တာဝန်ထမ်းဆောင်ခဲ့ရပါတယ်။ဒါမှလည်းတခင်ထုံးအုပ်က ပါစပါလအဖွဲကျုပ်ဥက္ကဋ္ဌဖြစ်တဲ့ဘိုးကျုံအောင်စံကိုရိုင်းအမှုဆောင်အဖွဲကိုစီမံခွင့်ရတဲ့ကာလမှာတော့ဝန်ကြီးဖြစ်ကနေနှုတ်ထွက်ခဲ့ပါတယ်။တခင်ထုံးအုပ်ကအိန္ဒိယနိုင်ငံရဲ့ခေါင်းဆောင်ကြီးမ ਹਾ တမဂန္ဒီရဲ့မြစ်တာဝါရကိုလေးစားသူတဦးလည်းဖြစ်ပါတယ်။တခင်ထုံးအတွက်လည်းခြေတွေပြီးခဲ့တဲ့နမည်ကတော့တခင်ပေါက်စထောင်းချောက်လာပဲဖြစ်ပါတယ်။စာရေးတာကိုလည်းဝါသနာပါတဲ့သူကဂျပန်ခေတ်ကချနှုတ်ဤစွန်စားကန်းဆိုတဲ့စာအုပ်ကိုလည်းရေးသားထုတ်ဝေခဲ့ပါတယ်။ နေကျအင်္ဂလိပ်တွေကိုတောင်းလန့်မှုအတွက်အရှိတတိုင်းသားချင်းဖြစ်တဲ့ဂျပန်တွေ ਨੇ ပူပေါင်းတဲ့နယ်လူယူစားပြီးဂျပန်နဲ့ပတ်သက်တဲ့ရင်းချီးမှုစာပေတွေကိုလေးလာဖတ်ရှုခဲ့ပါတယ်။ရန်ကုန်မှာရှိတဲ့ဂျပန်ဆရာဝန်ကြီးတူဦးကဂျပန်ကောင်စစ်ဝန်မစ္စတာဟိုမားနဲ့တွေ့ဆုံမှုသခင်ထုံးအုပ်ကိုအခွင့်ရရေးပေးခဲ့ပါတယ်။နေကျအင်္ဂလိပ်တွေကိုတော်လန့်မှုဂျပန်တွေကအားပေးခဲ့ပြီးတော့မြန်မာလူငယ်60ဦးကိုဂျပန်နိုင်ငံသို့သွားပြီးစစ်ပညာသင်မှုသခင်ထုံးအုပ်စီကိုစာပို့ခဲ့ပါတယ်။ နေထိုင်အင်္ဂလိပ်တို့ကစီစဉ်နေတာတွေကိုရိပ်မိသွားကြတော့ကြီးခိုင်ပတိကုံမျိုးအနီးရှိတဲ့ဇာတိတိုက်တော်ရွာမှာပုံအောင်ခံခဲ့ရပါတယ်။အနေရကြတဲ့ကြားရောက်နေတာကိုသိတော့တဲ့ဂျပန်ကောင်းစီစិဝွင့်တို့ကဂျပန်ပြည်မှာဆစ်ပညာသင်မှုတိတ်တဆိတ်ခေါ်ဆောင်ခဲ့ပါတယ်။ခီးဆန်တချောင်းစီရမဲ့သင်မောကအစပြီးပြည့်စုံအောင်စီစဉ်ပေးခဲ့ပါတယ်။ဂျပန်ပြည်ရောက်တဲ့အခါမှာတော့ဘူမူးကြီးကာဝါရှိမားကဂျပန်နိုင်ငံပြောင်းမှုအတွေ့တူတူတိတ်တဲ့နေထိုင်မှုအတွေ့ ဗမာဖြစ်ကြောင်းမပေါက်ကြားစီမှုအတွက်အထူးမှာကြားခဲ့ပါတယ်။တခင်ထုံးအုပ်ရဲ့ဂျပန်အမကြီးကတော့အီယိုဟာယာအီယိုရှိလို့ခေါ်ပါတယ်။နဲချေအင်္ဂလိပ်အစိုးရကိုတွန့်လန့်ပြီးတဲ့နောက်မှာတော့နိုင်ငံတော်တည်ငြိမ်ရေးနေဥရောပကြီးဘိုင်းကိုပံပိုးမှုအတွက်စိတ်ကူးပေါ်ခဲ့ပါတယ်။ဥရောပကြီးနဲ့ပတ်သက်တဲ့စာရွက်စာပီးတွေကိုဖတ်ရှုလေ့လာခဲ့ပါတယ်။စီရေးစာများများမှာတော့မပါဝင်ဘူးလို့အဆုံးပြတ်ခဲ့တာကြောင့်ဘူးအမည်မခန့်ယူခဲ့ပါဘူး။ တဲ့ခင်ထုံးအောင်ရဲ့နောက်ဆုံးခီးပွားကတော့အုံနှောက်ဝေဒနာဖီစီမှုတန်ကိုနှစ်ရှည်လာများခံစားကြရပြီးတော့မြန်မာတက်ဂရိတ်1332ခုနဲ့ပြဒူလာပြည့်ကြော်နှစ်ရက်ခရနိ1920ခုဒလာပိုင်း24ယန်းဒီရန်ကုန်မြို့ဝါဒန်လန်အမတ်208နေအိမ်မှာပဲ꽌လွန်အနေဆရောက်ခဲ့ပါဗါး꽌လွန်ချိန်မှာဇနီးဒေါ်ခင်တို့မွေးစားသားမောင်နှမ်းမြတို့ chainId ခဲ့ကြပါဗျာ အခုတင်ဆက်ပေးလိုက်တာကတော့ share for 3အဖွဲ့ဝင်သခင်ထုံးအကြောင်းပဲဖြစ်ပါတယ်ရှင်။နောက်ထပ်လည်းတမိုင်းလေးကဘယ်လိုနံပါတ်ကြီးပုံကူတွေကိုတင်ဆက်ပေးမလဲဆိုတာဆောင်းပါးကြီးစုကြရင်ねဒီ channel လေးကို subscribe လုပ်ခဲ့ပါဦးเนาะ။အခုလိုကြီးစုပေးခဲ့တဲ့အတွက်လည်းကျေးဇူးအများကြီးတမိုင်းရှင်။